ပြီးခဲ့တဲ့စနေနေ့ကတိရီလင်္ကာနိုင်ငံရဲ့တရုတ်နိုင်ငံတို့တန်တမန်ချစ်ကြည်နိပ္ပန်60ပြည့်တဲ့အထိမ်းအပြင်တိရီလင်္ကာနိုင်ငံရဲ့ခီးတွားလုပ်ငန်းကဏ္ဍမြင့်တင်ဖို့ရည်ရွယ်ပြီးတရုတ်မင်္ဂလာစနီးမောင်နှံဆောင်တွဲ50ကတရုတ်ရိုးရာဝှဆောင်အနောက်တိုင်းနဲ့တိရီလင်္ကာဝှဆောင်တွေကိုဝှဆင်ပြီးမင်္ဂလာပွဲတော်ကြီးဆင်နွှဲခဲ့ကြပါတယ်။ကိုလံဘိုမြို့တော်မှာကျင်းပခ
တင်ကိတာအဖြစ်တိရိလင်ကရွရခရုတင်းတွေမဟုတ်ဘုံတွေတိပိကျိုဆိုးတဲ့အကကိုလည်းကခဲ့ကြပါတယ်။သူတို့သားသူတို့သမီးတွေကသူတို့ရဲ့လက်စုတွေကိုအပြန်အလှန်လဲလှယ်ဝှစ်စင်ခဲ့ကြသလိုတိရိလင်ကနိုင်ငံရဲ့ဗုဒ္ဓဘာသာအယူအဆအရတန့်ရှင်းစင်ကြယ်မှုနဲ့စီးလုံးညီညွတ်မှုသဘောကိုဆောင်နိုင်ဖို့အတွက်ရင်းမြဲရှက်ထားတဲ့လက်တွေအပေါ်ရည်စင်သွင်းခဲ့ပါတယ်။တိရိလင်ကဝန်ကြီးချုပ်ကမင်္ဂလာဇနီးမောင်နှံတွေကိုလက်ထပ် PC ကြောင်လက်မတွေကိုပေးအပ်ခဲ့တယ်လို့ဓာတ်ပုံအတူတွဲရိုက်ခဲ့ပါတယ်။တရုတ်နိုင်ငံဟာတိရိလင်ကနိုင်ငံရဲ့အခြေခံအဆောက်အုံဆိုင်ရာ project တွေမှာကြီးမားတဲ့ရင်းနှီးမြှုပ်နှံမှုတွေပြုလုပ်ထားပြီးတရုတ်ခီးတွားအများစုဟာတောင်အာရှကျွန်းနိုင်ငံတိရိလင်ကကိုနှစ်တိုင်းလာရောက်လည်ပတ်လည်ရှိပါတယ်။